This is RVision. Daily news brought to you by Rohingya Vision. Mengla ba khmya. 2016 khu ne February 6 ye sani ne twet RVision Myanmar ba da tadin season sa tin ni ba wi khmya. ဒီနေ့အတွက်နောက်ဆုံးရသတင်းတချို့ကိုတင်ဆက်ပေးပါရောင်းမယ်ခင်ဗျာ ရခိုင်ပြည်နယ်မောင်နှံမြို့နယ်မြောက်ပိုင်းတမန်သာကျေးရွာမှာ February 4ရက်နေ့မွန်းလယ်ပိုင်းကမီးလောင်မှုဖြစ်ပွားခဲ့ပြီးတော့အင်ဂျင်26လုံးမီးလောင်ပျက်စီးသွားတယ်လို့သိရပါတယ်။အဆိုပါတမန်သားကျေးရွာဟာမောင်နှောမြို့နယ်မိုင်30လောက်ဝေးတဲ့အတွက်မြို့ပေါ်ကမိသားကားတွေလာရောက်ပြီးတော့မီးငြှိမ်းတက်နိုင်ခဲ့ခြင်းမရှိတဲ့အတွက်ရွာသားတွေနဲ့အတူနေကြာဆောင်ရဲတပ်ဖွဲ့ဝင်တွေနဲ့နယ်မြေခံစစ်တပ်ကလည်းဝိုင်းဝန်းနှိမ်သက်ခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။အချိန်2နာရီလောက်ကြာအောင်လောင်ကျွမ်းခဲ့တဲ့အဲ့ဒီမီးကြောင့်မိသားစု40ကျော်ကလူဦးရေ200ကျော်လောက်အိုးမဲ့အိမ်မဲ့ဖြစ်သွားပြီးတော့အနီးနားကဆွေမျိုးတွေထံခိုးလုံနေရတယ်လို့အဲ့ဒီမီးလောင်မှုအတွင်းလူအသေးပြောက်တော့မရှိပေမဲ့မီးငြိမ်းတက်နေစဉ်ရွာသားတချို့ဒဏ်ရာရရှိခဲ့တယ်လို့လည်းဆိုပါတယ်အလားတူရှမ်းပြည်မြောက်ပိုင်းနမ်ဆန်မြို့မှာလည်း February 4ရက်ညနေပိုင်းကမီးအကြီးကျယ်လောင်ကျွမ်းခဲ့တာကြောင့်အင်ဂျင်280မီးရဲပါသွားပြီးတော့အင်အားစု300ကလူဦးရေ1500ကျော်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတယ်လို့အစိုးရကသတင်းထုတ်ပြန်ပါတယ်ဒါပြင်အဲ့ဒီတရက်ထဲမှာပဲဒီအေယာဝတီတိုင်းလပ်ပုတ္တာမြို့နယ်မှာလည်းမီးလောင်ကျွမ်းမှုကြောင့်ခံမှန်းကြေးရအင်ဂျီ200လောက်မီးလောင်သွားခဲ့တယ်လို့သိရပါတယ်ဒီမီးလောင်မှုတွေအတွင်းသေဆုံးသူရှိမရှိဆိုတာတော့မသိရသေးပေမဲ့ဒဏ်ရာရသူတွေရှိတယ်လို့လည်းဆိုပါတယ်ရှမ်းပြည်မြောက်ပိုင်းနမ်ဆန်မြို့နယ်အေယာဝတီတိုင်းလပ်ပုတ္တာမြို့ကမီးပေးသင့်ပြည်သူတွေအတွက်တော့ဗဟုအစိုးရအစင်းမြင့်အစိုးရအဖွဲ့ဝင်တွေကမီးပေးကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးအတွက်အရေးပေါ်အစည်းအဝေးတရက်ကျင်းပနေတယ်လို့လည်းသိရပါတယ်ခင်ဗျာမြန်မာအစိုးရတဲ့ဖွဲ့မှာဒေါ်ဆန်းစုကြည်တမရဖြစ်လာနိုင်တဲ့အကြောင်းအမေရိကန်ပြည်ထောင်စုခြေဆိုင် The New York Times သတင်းစာရဲ့ဖော်ပြချက်ကိုကိုးကားပြီးတော့ RFA သတင်းကပြောပါရယ်ဒေါ်ဆန်းစုကြည်တမရတာဝန်ရရည်အတွက်ဒီမြန်မာတမရော်နဲ့ NLD ပါတီအကြားဆွေးနွေးမှုတွေရှိနေတဲ့အကြောင်းအပြန်အလှန်အဖြစ် NLD ဘက်ကလည်းဒီအစိုးရထိပ်တန်းရာထူးတချို့ကိုတမရော်ကိုခန့်အပ်ခွင့်ပြုဖို့ကမ်းလှမ်းခဲ့တဲ့အကြောင်းအမည်မဖော်လိုတဲ့ဒီ NLD ထိပ်တန်းတာဝန်ရှိသူတွေကိုကိုးကားပြီးတော့သတင်းဆောင်မှာဖော်ပြပါရယ်ဒါပြင်ဒီတက်မရော်နဲ့ NLD အကြားဝင်ရောက်ညှိနှိုင်းပင်းနေသူတွေထဲမှာသူရဥွှေမန်လဲပါဝင်တယ်လို့ယုံကြည်ရကြောင်းနဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့ NLD ဘက်ကတော့တစုံတရာထုတ်ဖော်ပြောဆိုတာမရှိသေးဘူးလို့လည်းဆိုပါရယ်2008ဖွဲ့စည်းပုံအခြေခံဥပဒေကိုမြန်မာတက်မရော်ရဲ့သဘောထားစံနှုန်းနဲ့သာပြင်ဆင်နိုင်မှာဖြစ်တဲ့အကြောင်းနဲ့လက်ရှိမှာလည်းဒေါ်အောင်ဆန်းစုကြည်ရဲ့တမရဖြစ်ခွင့်ကိုအခြေခံဥပဒေအရကန့်သက်ဟန်တာထားတဲ့ဒီပုံမှန်တစ်ခုဖြစ်တဲ့ပုံမှန်59စာလုံးကိုမပြင်ဆင်လိုတဲ့အကြောင်းတက်မရော်ပိုင်သတင်းစာတစ်ခုဖြစ်တဲ့မြောက်ဝတီသတင်းစာကလည်းဒီ NLD ဥဆောင်တဲ့ဒုတိယကြိမ်လွှတ်တော်တက်တန်းရဲ့လွှတ်တော်အစည်းအဝေးတွေစတင်တဲ့နေ့မှာပဲဖော်ပြထားတဲ့အကြောင်းကိုးကားပြီးတော့ဒီသတင်းဆောင်မှာဖော်ပြထားပါရခင်ဗျာထိုင်ဝမ်နိုင်ငံတောင်ပိုင်းမှာဒီကနေ့မနက်စောပိုင်းကပြင်းအား 6.4 အဆင့်ရှိတဲ့မြင်းကလင်းတစ်ခုလှုပ်ခတ်သွားတဲ့အတွက်အဆောက်အဦတချို့ပျို့ကျပျက်စီးသွားပြီးတော့လူ9ဦးထက်မနည်းသေဆုံးခဲ့ပါတယ်။ February 6ရက်ဒေသစံတော်ချိန်မနက်4နာရီလူတွေအိပ်ပျော်နေတဲ့အချိန်မှာအဲ့ဒီငလင်းလှုပ်ခတ်ခဲ့တာဖြစ်ပြီးတော့အပျက်စီးတွေကြားထဲမှာပိတ်မိနေတဲ့လူတွေကိုလည်းကယ်ဆယ်ရေးသမားတွေကကယ်တင်ဖို့ကြိုးစားနေရမှာဒီကလင်းငယ်တွေပါဝင်လူ200ကျော်ကိုကယ်တင်နိုင်ခဲ့တယ်လို့လည်းဒေတာရင်းသတင်းတွေမှာဖော်ပြပါရတယ်။အဲ့ဒီငလျင်ဟာထိုင်ဝမ်အရှေ့တောင်ပိုင်းကဒီထိုင်နှမ်းမြို့ကိုဗဟိုပြုပြီးတော့မြေအောက်9မိုင်လောက်กว่าမှာလှုပ်ခတ်သွားတာလို့လည်းဆိုပါရတယ်။ပြီးခဲ့တဲ့1999ခုနှစ်ကလည်းဒီထိုင်ဝမ်လေပိုင်းမှာပြင်းအား 9.6 အဆင့်ရှိတဲ့နှင်းအားပြင်းငလျင်တစ်ခုလှုပ်ခတ်ခဲ့ပြီးတော့လူပေါင်း 2,300 လောက်သေဆုံးခဲ့ပါတယ်။အလားတူနီပေါ်နိုင်ငံကတ်မန်ဒူမြို့အနီးမှာလည်းဒေတာစံတော်ချိန်တောက်ကြနေည10နာရီလောက်ကပြင်းအား 9.2 အဆင့်ရှိတဲ့မြင်းကလင်းတစ်ခုလှုပ်ခတ်သွားခဲ့ပါတယ်။မြေအောက်15မိုင်လောက်အကွာမှာလှုပ်ခတ်သွားခဲ့တဲ့အဲ့ဒီငလင်းကြောင့်ထိခိုက်ပျက်စီးဆုံးရှုံးမှုပမာဏဘယ်လောက်ရှိလဲဆိုတာမသိရသေးပါဘူး။နီပေါ်နိုင်ငံမှာပြီးခဲ့တဲ့နှစ်ဧပြီလကလည်းပြင်းအားအဆင့်9.8အဆင့်ရှိတဲ့အလွန်အားပြင်းထန်တဲ့ငလင်းကြီးတစ်ခုလှုပ်ခတ်ခဲ့လို့လူ9000ကျော်သေဆုံးပြီးတော့ဥယျာဉ်ပေါင်း5သိန်းဝန်းကျင်လောက်ပျက်စီးဆုံးရှုံးခဲ့ပါတယ်ခင်ဗျာ။စီးရီးယားနိုင်ငံအလက်ပိုမြို့မှာရုရှားလေကြောင်းစစ်ကူနဲ့ဒီအစိုးရစစ်တပ်ကဝေဟင်တိုက်ခိုက်မှုတွေဆက်လက်လှုပ်ဆောင်နေတာကြောင့်အဲဒီကနေထွက်ပြေးလာတဲ့မျိုးသမီးနဲ့ကလေးငယ်အများစုပါဝင်တဲ့စီးရီးယားနိုင်ငံသား2000လောက်ဟာတူရကီနယ်စပ်မှာတောင်းတင်နေပြီးတော့နောက်ထပ်လည်း6000လောက်တူရကီနိုင်ငံနဲ့ဝင်ရောက်လာမဲ့သတင်းတွေရထားတယ်လို့တူရကီဝန်ကြီးချုပ်
Ahmed Davud Doglu ga pyo bare. Di kaisa ne patat pi lo di American naingan ja yi wunji John Kerry ga Syria ma apye khat yet sei de khu ko akong the phaw bo Russia ko mne ga tai twan lai pi lo amyo tamin ne klei nge rwe ta ko tat phyat ni de di Russia ye boun che de sit sin ye rwe ko yet tan pye ya me lo le pyo cha lai bare. Geneva ngain ngain ye swe ne wet rwe pya pya twa ra ha le di de sei de bai a phye Russia ma ta win shi de lo Washington ga so swe lai de chaung AFP tadin de bou ma yee ta tha ba de. Di dot tin ma be London myo ma cha ta pri ni ga pyu lut de di kula tamaka ga u saung de alu shin naingan rwe ye nyi la gan ma Syria naingan twen lu da chin sa na mu san ya a thauk pan a phye dollar 10 billion pay bo gri pyu ga ja ba de. Follow us for more updates.